อารมณ์ไม่เหม่งล่ะครับเนี่ยชรณาไตวิทุสลันอบายเนอตื่นซะไปตัวจะมาดิโอเคซีซั่นซะเลยยาวมาเซมิวรีซอร์ทโฮเทลတွင်อเจวนซงดอคามาจิมาอัลแลมยาปันสักกูมยาเนคานาไตไม้ซัวเปลี่ยนเส้นเฉลยทาเลยาอะราก็တော့ดันตีเนมาสตีโรเยมิงลาซองคานาตั่วဖြစ်ပါတယ်မွန်တဲ12နာရီချိန်မှာပြိတ္တများကိုဖိတ်ကြားထားပြီးမြဲလဲအချို့မှာဆက်ရထက်တန်ခြင်းရှိတဲ့အလျောက်17နာရီမှာလာရောက်ကြပြီးအခန်းအလယ်မှာခင်းကျင်းထားတဲ့ဇပွဲရှိကြီးမှာစူယုံကထိုင်နေကြပါတယ်အဲပြိတ္တများမှာအများအဖြစ်ဖာရွန်တင်မောမှတင်မောသားများဖြစ်ကြလေရာမြို့ပေါ်မှာဒန်ဒီတို့တားဖားရဲ့အသီးမိတ်ဆွေများလည်းပါဝင်ကြပါတယ်ဖာရွန်တင်မောပိုင်ရှင်မော်ရဲရလည်းကပတိန်လောင်းဒန်ဒီကိုချီးမြှင့်တဲ့အနေနဲ့မင်္ဂလာဆောင်အခမ်းအနားကိုလာရောက်လေရာတင်မောသားဧည့်သည်များလည်းသူပါဝင်လာတဲ့အခါမှာတော့စူညံစွာဩပါပေးကြပါတယ်12နာရီထိုးခါနေတဲ့အခါမှာတော့သူတို့သားနဲ့သူတို့သမီးတို့လူစုလာရောက်ကြလေရာအဲ့ဒီလူစုအထက်မှာကတ်တလန်ရွာမှမိမပြိုကလေးလေးယောက်ဒန်ဒီရဲ့ဖခင်ကြီးနဲ့ဖာနန်ဒိုတို့ပါဝင်ကြပါတယ်ဂေဒရော့နဲ့ဒန်ဂလာတို့လည်းလမ်းခရီးမှစီးကြိုကြလေရာဂေဒရော့ကဒန်ဒီရဲ့ဖခင်ကြီးနဲ့တွေ့သွားပြီးဒန်ဂလာမှာတော့ဖာနန်ဒိုနဲ့လက်တွဲကရှောက်လာပါတယ်သူတို့သားမောင်နှံတို့ကတော့ပြုံးရွှင်တဲ့မျက်နှာနဲ့ရှိဆုံးမှလျှောက်လာကြပါလေ။ဒန်ဒီရဲ့ဖခင်ကြီးကသူ့မှာရှိသမျှအကောင်းဆုံးအဝတ်အစုံကိုရွေးချယ်ပြီးတော့ဝတ်ဆင်လာခဲ့ရာအပရိသတ်တို့ကလည်းသူ့ရဲ့တပြုံပြုံရှိနေတဲ့မျက်နှာထားကိုမြင်ရခြင်းအပြင်ပွဲကြလျက်ရှိပါလေ။သူတို့သားတို့လူစုရီဇတ်ဟိုတယ်နေကိုရောက်တဲ့အခါမော်ရဲကအပြင်ုံထွက်ပြီးခရီးဥချုပ်ပြပါလေ။ဒီအခါဒန်ဒီကသူတို့သမီးမာစတီကိုမော်ရဲရဲ့လက်ထဲသို့လွှဲအပ်လိုက်ပါလေ။ဒီအခါမော်ရဲလည်းမာစတီကိုလက်တွဲပြီးတော့ဟိုတယ်ထဲကိုရှည်ဆုံးမှဝင်လာလေရာဒန်ဒီတို့သားဖားနှစ်ယောက်နဲ့ဖာနန်ဒိုတို့လူစုလည်းအနောက်ကနေဝင်လိုက်လာကြပါတယ်ဇဝဲကြီးရဲ့အနီကိုရောက်တဲ့အခါမှာတော့မာစတီးယားအလဲမထိုင်ပြီးဒန်ဒီရဲ့ဖခင်ကြီးကိုလက်ရဘက်မှလကောင်းဖာနန်ဒိုသူ့ရဲ့လက်ဝဲဘက်မှလကောင်းနေရာချထားလေရာဖာနန်ဒိုကမာစတီးယားရဲ့အရေးယူခြင်းကိုခံရတဲ့အခါမှာတော့မကောင်းသောအကြံစီရှိတဲ့သူဖြစ်တဲ့အတွက်ကြောင့်မျက်နှာပြတ်သွားပါတယ်ဒန်ဒီမှာတော့လက်ရဘက်မှမော်ရဲကိုလကောင်းလဝဲဘက်မှာဒန်ဂလာကို၎င်းနေရာချပြီးတော့ဇပွဲမှာထိုင်ပါလေအခြားအပရိသတ်များမှာတော့မိမိတို့ကြိုက်နှစ်သက်ရာရွေးချယ်ပြီးတော့ထိုင်ချပြီးတဲ့နောက်ခင်းကျင်းထားတဲ့စားတောက်ဖွဲ့ရများကိုမြိန်ရှက်စွာစားတောက်စားပြုကြပါလေစားတောက်ဖွဲ့ရများမှာထိုခေတ်ထိုအခါကအကောင်းဆုံးလို့သတ်မှတ်ထားရတဲ့အာဟာရမျိုးမျိုးတို့ဖြစ်ပါလေပရိသတ်တို့ကကြိုက်နှစ်သက်ရာအာဟာရများကိုရွေးချယ်စားတောက်ပြီးဝိုင်းအရက်များကိုလည်းဖော်ဖော်တည်တည်တောက်စားလျက်ရှိစဉ်မှာ30မြောက်သောပဇက်ပေါက်တို့မှပြောကြဆိုကြရီမောကြတဲ့အတတ်များဟာတခန်းလုံးစူညံလျက်ရှိပါ रे သူတို့အနက်မှာဒန်ဂလာနဲ့ဖာနန်ဒိုတို့နှစ်ယောက်ထဲသာလျင်ခက်စစ်စိတ်ရှိနေကြပြီးဖာနန်ဒိုကတော့တကားပေါက်ရှိရာသို့မကြာခဏလမ်းမျှော်ကြည့်ရှုနေပါ रे ပြင်သစ်လူမျိုးတို့ရဲ့ထုံးစံမှာတနေရာမှာမင်္ဂလာစားပွဲကျူးမေ့ပြီးတော့အခြားတနေရာမှာလက်ထက်ချင်းအခမ်းအနားဆောင်ရွက်ဖို့ဖြစ်တာကြောင့်ရီဇတ်ဟိုတယ်မှာစားတောက်ကြပြီးတဲ့နောက်ဒီဗီလာဟိုတယ်မှာဒန်တီနဲ့မာစတီတို့လက်ထပ်ဖို့အတွက်စီမံထားပြီးဖြစ်ပါ रे အချိန်အပြည့်တော့နာယီပြန်တစ်ချက်ခွဲပြီဖြစ်လေရာနှစ်ချက်ခွဲအချိန်မှာဒီဗီလာဟိုတယ်တို့ပြောင်းရွှေ့လက်ထက်ကြောင်းမှဖြစ်ပါရီပရိသတ်တို့ကလည်းဇပွဲမှာထိုင်စားအခါကလေးကစူညံစွာစကားပြောဆိုလျက်ရှိပြီးအရက်နဲ့စားစရာများဝင်သွားတဲ့အခါမှာတော့ပို့ပြီးတော့ပျော်ရှင်လာကြတဲ့အလျောက်ပို့ပြီးတော့စူညံလာကြပါရီလူ30ခန့်တပြိုင်တည်းစကားပြောကြတဲ့အတန်ဟာအခန်းထဲမှာတော့အင်မတန်မှပုတ်ပွက်ရိုက်စူညံလျက်ရှိပါရီ2နာရီ15မိနစ်ခန့်မှာရှိကြတဲ့တပြိုင်တည်းမာစတီကဒီဗီလာဟိုတယ်သို့သွားရန်ရှိသေးတဲ့ကိစ္စကိုဒန်ဒီကိုသတိပေးလိုက်ရာဒီအချိန်မှာပဲလေကားမှတက်လာတဲ့ခြေတံများနဲ့တနက်လန့်ချုံချင်းတိုက်မိတဲ့အတံများကိုကြားရတာနဲ့ပရိသတ်တို့လည်းစကားများရက်စဲပြီးတော့နားစွန့်ထောင်နေကြပါလေတဒုံဒုံဒုံနဲ့တကားခောက်တဲ့အတံများကြားရပြီးတော့တရားဥပဒေအမဲကိုနာခံသဖြင့်တကားဖွင့်ပေးလို့ဆိုပြီးခက်မှမှငေါက်ပြောလိုက်တဲ့အတံကိုကြားရပါလေတယောက်မျက်နှာတယောက်ကြည့်နေကြစင်မှာဒန်ဂလာနဲ့ဖာနန်ဒိုရဲ့မျက်နှာကိုကြည့်လိုက်ပါလေ။နောက်ထပ်တစ်ခဏမှအရာရှိတစ်ယောက်နဲ့စစ်သား၄ယောက်တို့ကလက်နက်အပြည့်စုံကန်ဆွဲပြီးတော့အခန်းထဲကိုဝင်လာကြပါလေ။ဒီအခါတင်မောပိုင်ရှင်မော်ရဲကဘာကိစ္စပါလဲခမညာလူမားနေကြပြီတနေ။လူမားရဲ့နောက်တော့ရှင်းပြောကြတာပေါ့။ကျုပ်တို့ကတော့ဝတ္တရားတိုင်းဆောင်ရွက်ရမယ်။အက်ဒမန်ဒန်ဒီဆိုတာဘယ်သူများလဲ။ကျွန်တော်ပါပဲခမညာဘာကိစ္စရှိလို့လဲ။ဥပဒေအရမောင်ရင်ကိုဖမ်းဖို့အတွက်ဝရမ်းပါလာတယ်။ပြာဘာအပြင်းများရှိပါလို့လဲအမိတ်ရှိပါအောင်
จ้าพี่บอกว่าคุณไม่ชิวซื้อเสียก็ใจหนอตียาเลยไม่รู้พี่เลยทีข้าแทนที่จะพากันจิกาอายาชิวตนาญาดาบอกว่าต้องมาเลยยาหมอเอกแทนที่จะพากันต้องมามีอาชูไม่ใช่เจ้าพี่พยายามไปมาสตรีมาโรไม่เมตตาพิจารณาเชมพูไล่กันเองอาชาวต่างเงี้ยเลยจีนไปอาชาวเด็กเกิดรักกันโรชามาเนียฮอเทมาพิจารณาอู่กว่าคะแนนตรีอะไรเนี่ยฟานันโดแลนจิเลียฟานันโดเดียวไม่ใช่หรอเปล่าทีนั้นทางเราด้วยเลยค่ะมาขมยารู้จีซาร์เรสุรากาที่ลุ่มยูเวลาบ้างฮะภาษาอังกฤษเลยบ้างสาวกูเจ้าสุพิบิเลยด่าขมยามีเหตุใดสมบัติเปล่าลุ่มยูเปล่าท่านเนี่ยฟานันโดโยไปเอาตัวเลยไปเปลี่ยนได้มาเลยบ้างนี่จะมาเจ้าตัวบิดอาเบสกาเปลี่ยนสั่งเชียวไม่รู้สูรีทีดอด้วยมาแทนที่จะไม่สวยเหมียวน้องสบีอาญาชีเอพันซีเจียวขันเลียชีเลียมาสตรีโอจีบิดอมาปูบ้านเองหน้าใหม่เมาหมาเปลี่ยนสีบ่าวชัดเช่นเปลี่ยนรถลำมาว่าลูกเปลี่ยนชาวบ้านเองทีใช่มาแทงลายเอาลาบีเข้าบ้านเลยบ้างตัวจ้าลูกมาบ้าเจ้าดูเลยกุญีบิดอเปลี่ยนไปบ้านไม่รู้วันเปลี่ยนบ้านเองอาญาชีเนสตามยาเลยแทนที่อยู่วันวันชายามีลีกามาเซนลาชาบีชะทาร์ซีบ่าวตัวจ้าเลยยามาสตรีก้าประเทศบ่าวเปลี่ยนทว่าลาบีใส่ชาตัวน้องกูกูจะมาเมียวเนยไม่รู้แล้วก้าน้องสาวเลยชาบารีทีน่าดอเมียท่าเลยฮอเทมามองเห็นตัวบารีแต่หมอไปเชื่อหมอเอกแทนที่จะพากันจีเน่มาสตรีโร่เศร้าในญี่ปุ่นด้วยมาท่าเกบีอาจารย์เชียวสงสารหมอด้วยมิวไปตัวจะท่าจีเน่ทว่าลาเกบารีแทนที่จะพากันจีเน่มาสตรีโร่มาเตียวเย็นแล้วเตียวสกายมีเมียหลงอาจารย์ตาเน่งี้จีเน่จะชาบารีเอเบรย์ตัดดูการ์โรตัวเย่ที่เมียนจะเมียวเตียวตะคงสุญญ์สอบย้อนสูนี้จะบารีนายว่าข้ามยาจารีค่ะแต่หมอไปเชื่อหมอเย่เปียงลาราเจ้าปริตาดัววันวันมีเมียนชาลียาหมอเย่อู่ข้าวเย่มีอามัวรอเจ้าดูถึงเราเมื่อกูจีเจนีบีกอบยาสุดสวยจักรโรนโปเลียนเป็นตัวตาพิมูสวาลาลูพี่อะไรอริคเออริคากะนโปเลียนมาแต่งบีอาทวีเนลูเปลี่ยนเตบีเอทีนังโอลูวีเปียนสุสานโอโชลีเอชิลียานโปเลียนเป็นตัวตาสุรากะทีนังลูจายามาอบาวเอ็นโซบีอันที่เป็นตายาวนี่เรียกว่าเจ้าพลาวที่จีเจเร่พิมูพิเลสราวอาลงเมติจาวาลิเมทีข้ามาสตรีเล่ชาวยันบิโรโอเฮกาแทนที่จะพากันจีมาโรกระทำโมทุเลจาตัววารีทีข้าเกิดรักกามาสตรีเน่แทนที่จะพากันจีโรโกแทงลานเน่ฟานันดูรุยเอ็กเก้าเจนซีโบงเจ้าโกอาลงส่งพ่อหาเบียวโซเมสุบิโรเชงกะเลียแทงลากาเกิดรักแล้วก็สวยขอตัววีขมย่าพาลูมิโรเล่ลูมีเร่พาลูยามเล่ขมยารู้ในยามเย็บไปเลยจังหนิวตบยามรู้บ่ตัวมันเล่นเนาะขมยาบาดทุกข์ขยับตัวไหมแทนที่หาเอลบาจอมาเต็มหม้อใส่บีโร่ภารีเล็กแค่แม่มันดีบุมาดอลูมีตุ้ดสาพเอาเดตติดแขนซาแต่สาวตาลีมีตุ้ดตัวลูซี่ตุ้บากาไล่บีโร่ขมยารู้รู้บ่อามูปะบีโร่เท่าเนื้อยาวตัวไหมน่าเลยเหรอลาลูมีเลยกีดรามาเลยอาชาวเดตเตียวมีตามเชิดตาเจ้าแทงกันไล่สกามาเชิดดีสีเรลูเอาไม่บีน้องใส่สวนนี่ไล่บารอเรทีข้าแทงลาสลาวีแทนที่มาอภิเษกมาชิโยใหม่เนาะลุลามาบ่อยะแต่เคโลอภิเษกเองเลยเป้อภิเษกเลี้ยวตุแลนตุตัวอยู่ไม่สิดาบ่มาหอบพูลาจบยอร่าลุสุลียาเกิดเราเลยมีนางเงยส่วนเนี่ยหอบไปเปล่าทีรู้เวทเฮียราเวลุสุเรทีใช้มาปริตามยาเลยทักความซาบิวบาร์เองฟานันโดมามาสตรีเอสุมิโอพิเดเลี้ยวมาสตรีกูกัดแลนยาดูขอตัวเลี้ยแทนที่เอพากันจีเอไม่สวยมีอะไรอพโจิโอเนเองตัวปุไรจาวารีแต่หมอไปเชื่อหมอเอกาเลยแทงลากเกิดเราโดนเอ็ดูมิวปะกูชาวลาจ้าเซมาแรงขี้มาโรตุรุเอสสวยจ้าเขาไหนบ้ามาล่าแทงลายมาพิจารณาเบาเสียเอลบาจูมาแต่ยังควยลงลงแต่หมอใส่กางเกงราโรแม่มาไปทีเจ้าเจ้าอุบีประตูมีอาเมียนพิจารณาเลยจะนอนเลยตีท้าบารีเสียเสียไออุลีติยาวเน่นับบุรีเอเน่ดูเสมูทำบุเรสเราใจอะไรโรเสียใจโจยอแทนที่จะโจยอไม่เอากูบีโร่ฉันนอนเสียบีโร่นี่แกบาดเสียเอ๊ะตัวบาบีกูเองอ่ะลูฟารอนเต็มมาโร่กับเดนลูนี่พยายามก่อเสียใจต้องน่าด้วยเนาะท่านนายโมด้วยแล้วมันมีที่บ้าอุกเวต้องน่ามันทายมีแทนที่เดียวลุล่าเข้ามาเอ๊ะตู้มันลุ้นเดียร์เฉินด้วยมาเสียบลูมีอะไรบ้างเลยที่จะโดนด้วยมาโร่เมียไปจีบีโร่ซีแมนนี่ไม่เอาหนอกเวทางไรโอเคก้าวมาวิเศษกายเมนูตัวนี้ไม่เอาเนาะ
ငါကတော့တန်တီးအတွက်ဒုတိယတရားသူကြီးဖီလီဖို့စီကိုသွားပြီးတော့ကြည့်လိုက်အောင်မယ်ဒီလိုပြောကမော်ရဲလေတရားရုံးဘက်သို့ချုံးဝင်သွားလေရာဒန်ဂလာနဲ့ကေဒရော့တို့နှစ်ယောက်ထဲကျန်နေရပါတယ်ဒီအချိန်မှာကေဒရော့ကခမရတို့ကြည်စားတာကတဖက်သားမှာဒုက္ခရောက်ရှာတော့တာပါပဲဗျာဟုတ်မယ်တော့မထင်ပါဘူးဗျာဆက်ကူကိုကျုပ်ဆုပ်ပြစ်လိုက်တာထင်ပါရဲ့မဆုပ်ပြစ်ပါဘူးလုံးပြစ်လိုက်တာပါကျုပ်ကအယံမူးဝင်မဲ့တတိယပါသေးတယ်ဗျဘာပဲဖြစ်ဖြစ်လေအခုမှတော့ခမရလည်းဘာမှမတတ်နိုင်တော့ဘူးမလားတရားလမ်းအတိုင်းသွားရုံရှိတော့တာပဲကျုပ်ကတော့ခမရတို့ရဲ့လုပ်ပုံတွေအတွက်စိတ်မကောင်းဘူးဗျာလုံးလို့ရှိရင်လည်းကျုပ်မဟုတ်ပါဘူးဗျာဖာနန်ဒိုလုပ်တာပါဗျဒါကခမရထွင်ပေးတဲ့နီးလမ်းပဲဗျာဩတဲရှုပ်တယ်လူကျုပ်ကိုလာပြီးတော့နားဖို့မကန့်နဲ့ကဲဒီကနေပဲလမ်းခွဲချဆိုဗျာလို့ပြောကဒန်ဂလာလည်းတံပန်တစ်စင်းကိုခေါ်ပြီးတော့ဖာရွန်သင်မောစီကိုတွားလိုက်ရာကေဒရော့မှာတော့နေအိမ်ဘက်သို့လမ်းလျှောက်သွားပါတယ်ရီဇတ်ဟိုတယ်အတွင်းမှာအထက်ပါအချင်းရတို့ဖြစ်ပျက်လျက်ရှိတဲ့အခိုက်မှာတော့မာဆေးမြို့လူကုန်ထံများနေထိုင်တဲ့ရပ်ကွက်ရှိအိမ်ကြီးတစ်ဆောင်အတွင်းမှာလည်းအခြားလက်ထပ်ပွဲခန်းနာတစ်ခုကျင်းပလျက်ရှိပါတယ်ဒါပေမဲ့ခြားနာချင်းတစ်ခုကတော့ဒီလက်ထပ်ပွဲကအထက်တန်းစားသရိုးသားနဲ့မူကြီးမတ်ရတယောက်ရဲ့သမီးဖြစ်တဲ့သရိုးသမီးတို့ထိမ့်မြချင်းဖြစ်တဲ့အလျောက်ပို့ပြီးတော့ခန်းနာတိုက်မြိုက်စွာခင်းချင်းပြင်ဆင်ထားပါတယ်သရိုးသားမှာတော့ဒုတိယတရားဝင်ကြီးဖြစ်ပြီးသရိုးသမီးမှာတော့ဓနာဥစ္စာကျော်ဝါးတဲ့အထက်တန်းအရာရှိတယောက်ရဲ့သမီးဖြစ်ပါတယ်အေဘရိတ်တတို့မှာလည်းအရာရှိအရာခံများဝဲလုံတော်ရများတရားသူကြီးများတထေးတကြွေများဖြစ်ကြလေရာသူတို့ကအင်ပါယာဘရင်ဖြစ်မှလျှော့ကြပြီးအဲလ်ဘာကျွန်းမှာခေတ္တပေါင်းအောင်နေရတဲ့နပိုလီယန်ကျောင်းကိုဆွေးနွေးပြောဆိုလျက်ရှိပါတယ်မိမပရိသတ်တို့ကတော့အိတ်ထီလိန်ဧည့်သည်တို့ရဲ့ထုံးစံအတိုင်းနပိုလီယန်နဲ့ဂျိုးဆက်ဖိုင်တို့ချစ်ကြိုက်ကြပုံနဲ့ကွာရှဲပုံအကြောင်းများကိုအမျိုးမျိုးထင်မြင်ချက်ပေးကဆွေးနွေးလျက်ရှိပါတယ်သူတို့သားက18ချိန်မြောက်လူဝီဘရင်လက်အောက်မှာဒုတိယတရားဝင်ကြီးရာထူးကိုလက်ခံလုပ်ကိုင်လျက်ရှိတဲ့ဖီလီဖို့ဖြစ်လျာသူ့ရဲ့ဖခင်နော်ဒီယာမှာတော့နပိုလီယန်ရဲ့ဘက်တော်သားတစ်ယောက်ဖြစ်ပြီးထိုအချိန်ခါမှာခင်မိန်နေသူတစ်ယောက်ဖြစ်ပါတယ်နပိုလီယန်ကောင်းစားစဉ်အခါတုန်းကနော်ဒီယာမှာအခြားသောနပိုလီယန်ဘက်တော်သားများနဲ့အတူသူခေါင်းပြူခြင်းခံခဲ့ရပေရာယခုအချိန်မှာတော့နပိုလီယန်တကိုးမိန်ပြီးလူဝီဘရင်နှံပြန်ရနေပြန်တာကြောင့်သားဖြစ်သူဟာကောင်းစားပြီးဖခင်ရနိုင်ကြလျက်ရှိပါတယ်။ဒါပေမဲ့နပိုလီယန်ခိုင်းသားများကမိမိတို့ရဲ့အရှင်သခင်ကောင်းစားမှုကိုအခါခတ်သိမ်းမျှော်လင့်တောင်းတပြီးထိုကိစ္စအတွက်အမျိုးမျိုးအကြံဉာဏ်ထုတ်လျက်ရှိကြပါတယ်။သရိုသားဖီလီဖို့မှာနပိုလီယန်ခိုင်းသားတယောက်ရဲ့သားဖြစ်တော်ညာလဲလူဝီဘရင်ရဲ့ဘက်တော်သားဖြစ်တဲ့ရှာဒူးလက်ခံလောက်ကိုင်းလျက်ရှိတဲ့အတွက်ကြောင့်မူကြီးမတ်ရတယောက်ရဲ့သမီးနဲ့လက်ထပ်ထိမ်းမြနိုင်ခြင်းဖြစ်ပါတယ်။ဖီလီဖို့ကဖခင်ရဲ့ဝါဒကိုသာမကနော်တီးယားဆိုတဲ့အမျိုးပါစွန့်ပယ်လိုက်တာကြောင့်လူဝီခိုင်းသားများအနေမှာအထူးယုံကြည်စိတ်ချရခြင်းခံရသူတယောက်ဖြစ်ပါတယ်။ဖီလီဖို့မှာဒုတိယတရားဝင်ကြီးဖြစ်တဲ့အလျောက်သစ္စာဖောက်မှုနဲ့ဆွဆွဲခြင်းခံရတဲ့နပိုလီယန်ခိုင်းသားတရားခံများရဲ့အမှုမှာစီရင်ဆုံးဖြတ်ရပြီးအဲဒီအမှုများမှာနာမည်ကောင်းရစေခြင်းကလည်းတရားခံများကိုအပြစ်ပေးလေးရှိပါတယ်။အဲဒီသူရဲ့ရုပ်မှာအပြစ်မရတဲ့တရားခံဆိုလို့အင်မတန်မှရှားပါလေးရှိပါတယ်။မိမိရဲ့ဖခင်နဲ့ဂိုင်းကွဲလွဲနေတဲ့အတွက်ကြောင့်ဖီလီဖို့မှာအထူးတတိပြုပြီးတော့အလုပ်လုပ်ရပါတယ်ဖခင်ရဲ့မိတ်ဆွေဖြစ်တဲ့အတွက်ကြောင့်တရားခံထောက်ထောက်ညံ့ညံ့ပြုတယ်လို့ဆွဆွဲပြောဆိုခြင်းကိုအလင်းမြခံနိုင်သူမဟုတ်ပါဘူးဖီလီဖို့ရဲ့ရောက်ခမလောင်းများအားလည်းလူဝီဘရင်ရဲ့တစ္ဆာတော်ကိုလေးနက်စွာဆောင်ထိုင်ကြသူများဖြစ်တဲ့အလျောက်တစ္ဆာဖောက်တဲ့တရားခံများကိုဘယ်တော့အခါမှတနာညတာခြင်းမရှိဖို့တိုက်တွန်းတတိပေးလေးရှိပါတယ်သူတို့သမီးဖြစ်သူရီနီကတော့ငယ်ဝယ်သူဖြစ်တဲ့အလျောက်ကျင်နာတနာတတ်တဲ့စိတ်ရှိသည်ဖြစ်ပြီးတရားခံများကိုတတ်နိုင်သမျှညတာထောက်ထားဖို့အတွက်တောင်းပန်လေးရှိပါ रे ရီနီရဲ့စိတ်ထဲမှာတော့မိမိရဲ့ခင်မွန်းတဲ့ကလက်ရှိအလုပ်ထက်ဆရာဝန်စတဲ့အလုပ်မျိုးနဲ့အတမွေးဝမ်းကြောက်ပြုတာကိုပို့ပြီးတော့မြင်လိုပါ रे ဖီလီဖို့ကတော့ရောက်ခမများရဲ့တိုက်တွန်းခြင်းနဲ့ရီနီရဲ့တောင်းပန်ခြင်းတို့အကြမှာအထိုက်အလျောက်ပြောဆိုပြီးပုံတော်တလို့ဆောင်ရွက်ဖို့အတွက်စိတ်ကူးထားပါ रे ဧည့်သည်များလည်းသစ္စာဖောက်တဲ့တရားခံတယောက်အကြောင်းကိုညတာထိုက်မထိုက်အကြောင်းငင်းခုန်ပြောဆိုလျက်ရှိနေကြစမှာအစီကံတယောက်ကအခန်းတွင်းဝင်လာပြီးဖီလီဖိုရဲ့အနီးကိုချင်းကပ်ကစကားတိတို့ပြောပါရီဖီလီဖိုလည်းအခန်းပြင်ထွက်သွားပြီးတော့မိနစ်အနည်းငယ်အတွင်းမှာတဖန်ပြောင်းဝင်လာပြီးအလွန်တရာအရေးကြီးတဲ့ကိစ္စတစ်ခုအတွက်ကြောင့်အပြင်ကိုလိုက်သွားဖို့ရှိကြောင်းအေဘရိတ်တ်တို့ပြောပြပါရီဒီအခါသရိုးသမီးရီနီကမြေတီကိစ္စမျိုးဖြစ်တယ်လဲလို့သိလို့ရာကြောင့်မင်းမြန်လေးရာဖီလီဖိုကအောက်ပါစာကိုဖတ်ပြပါရီတရားဝင်ကြီးချုပ်ထံမိတ်ဆွေတဦးကသတင်းပေးပို့လိုက်ဒီမှာဖာရွန်သင်မော၏ဒုတိယရာရှိဒန်ဒီဆိုသူသည်အဲလ်ဘာကျွန်း၌သင်မောစိုက်ကပ်စဉ်အခါတော့ကစစ်ဗိုလ်ချုပ်ကြီးနှင့်နပိုလီယန်တို့ကိုတွေ့ဆုံပြီးနပိုလီယန်က
ပါရီမြို့တော်မှာရှိသောမိမိခိုင်သားများထံသို့စာတစောင်ပေးပို့လိုက်ပါကြောင်းထိုစာမှာဒန်ဒီကိုနိုင်ဖြစ်စေသူဤဖခင်နေအိမ်တွင်ဖြစ်စေဖာရွန်သင်မောပေါ်၌ဖြစ်စေရှောက်ဖွေပါကတွေ့ရှိပါလိမ့်မည်ဖြစ်ပါကြောင်းစသည်ဖြင့်ပါရှိပါ रे ဒီအခါမှာရီနီကစာတရားဝင်ကြီးချုပ်လို့ဆိုပါလားမှန်ပါ रे ဒါပေမဲ့တရားဝင်ကြီးချုပ်တော်ထွက်နေခိုင်ဖြစ်တာမို့လို့သူ့ရဲ့ secretary ကစာအုပ်ဖွင့်ပေါက်ပြီးချုပ်ကိုခေါ်ခိုင်းလိုက်တယ်ဒီတော့အတွက်မှာတရခန်ကိုလည်းသူ့ရဲ့တာဝန်နဲ့ဖန်ထားလိုက်ပြီဆိုပဲ။ဒါဆိုရင်တရခန်ကဘယ်နာမှာလဲ။ချော့အိမ်ကိုပို့ထားလိုက်ပြီတဲ့။ဒီလိုပြောတဲ့အခါမှာရီနီရဲ့ဖခင်ရောက်ခမကြီးကဝင်ရောက်ပြီ။ကဲကဲဒါဖြစ်ရင်တော့အရေးကြီးတဲ့အမှုပဲဖြစ်ပြီတဲ့။မြ мян သွားပြီတော့လို့ပြောတယ်။သလိုသမီးဖြစ်တဲ့ရီနီကတော့ကျမတို့လက်ထက်တဲ့နေဖြစ်လို့ညာညာတတလောက်ခဲ့ပါနော်လို့မှားတယ်။ဒီခါဖီလီဖိုလည်းရောက်ခမကိုခေါင်းကြီးပြပြီးတော့သူတို့မိဘကိုလည်းကကောင်းပြီလေလို့ပြောပြီးအိမ်သို့ထွက်လာခဲ့ပါ रे ဖီလီဖိုကနေအိမ်သို့ရောက်ခါဒီမှာလက်ထက်ခါဒီသူတို့သားရဲ့ကြည်ရွှင်တဲ့မျက်နှာထားကိုဖျောက်ပြီးတရားသူကြီးပြီးပြီးမျက်နှာပိုးတက်လျက်မျက်မှောင်ကျုံကအိမ်ထဲကိုဝင်လာခဲ့ပါ रे ဒန်ဒီကိုဖမ်းဆီးခဲ့တဲ့ပလိတ်အရာရှိကဒန်ဒီထံမှတွေ့ရှိသမျှသောစာရွက်များနဲ့စာများကိုစာတအိတ်မှထည့်ပြီးခြေတစိတ်ပိတ်ကတရားသူကြီးရဲ့ဇဝဲပေါ်မှာတင်ထားပြီးဖြစ်ကြောင်းပြောပြပါ रे ဖီလီဖိုလည်းစစ်စေးမဲ့ခန်းတွင်းဝင်သွားပြီးတဲ့နောက်တရခန်းသွင်းခဲ့ဖို့အတွက်မိန်ပေးလိုက်ရာဒန်ဒီကတရားသူကြီးဗီလီဖိုရဲ့ရှေ့မှာရပ်နေစဉ်ဗီလီဖိုကလူကဲကိုရှေးဦးစွာခတ်ကြည့်ပါ रे ဒန်ဒီကလူချောလူလာကြီးတယောက်မဟုတ်စေကမူသူ့ရဲ့ကြည်လင်ပွင့်လင်းတဲ့မျက်နှာနဲ့တည်ငြိမ်သောမျက်လုံးလိုမြင်ရခြင်းအဖြစ်ကောက်ကျစ်ဆင်းလဲတဲ့သဘောရှိတဲ့လူသားမျိုးမဟုတ်ကြောင်းကိုတော့ချက်ချင်းပဲသိမြင်နိုင်လောက်ပါ रे ဒါပေမဲ့အပြင်မှာဖျောက်မုံရပြီးအတွင်ထဲမှာကောက်တဲ့သူများလည်းရှိတတ်တယ်လို့ဗီလီဖိုချားဥရာကြောင့်ဒန်ဒီအပေါ်မှာကောင်းသောထင်မြင်ချက်ထားရှိခြင်းကိုလူမြင်စေဖို့အတွက်မျက်နှာထားတင်းတင်းနဲ့ထိုင်နေပါ रे ဒန်ဒီမှာတော့အမှုအခင်းမဖြစ်ဘူးသေးတဲ့သူတို့ရဲ့ထုံးစံအတိုင်းတော်လုံးချင်းရှိတော်ညာလဲမျက်နှာထားပြုံးပြုံးနဲ့ရက်နေနိုင်လို့တရားသူကြီးကိုလည်းရိုသေကိုင်းဆိုင်တဲ့အမှုရာနဲ့ကြည့်နေပါ रे တရားသူကြီးဗီလီဖိုကအမီးနဲ့အလောက်ကိုင်းတို့မေးပြီးရနောက်ဘယ်တော့မှအဖမ်းခံခဲ့ရသလဲရီဇတ်ဟိုတယ်မှာလက်ထပ်နေစဉ်အဖမ်းခံရပါ रे ဒီကဖီလီဖိုလည်းသူနဲ့တနေ့တည်းမှာလက်ထပ်တဲ့အဖြစ်ကိုသတိရပြီးကိုချင်းစာနာတဲ့စိတ်ဖြစ်ပေါ်လာပါ रे နပိုလီယံလက်အောက်မှာအမှုထမ်းခဲ့ဘူးတလားရေချောင်းစစ်တပ်မှာစစ်မှုထမ်းပြီးကျန်စီခိုက်မှာနပိုလီယံနန်းကြတော့ပါ रे နိုင်ငံရေးဘက်မှာတော့အတော်လေးဆရာထက်တန်နေစိုးအမှန်တမ်းပြောရမှာဖြင့်နိုင်ငံရေးအကြောင်းကိုကျွန်တော်ဘာတစ်ခုမှနားမလည်လို့မို့နားမလည်ကြောင်းဝန်ခံရမှာတော့ရှက်ဖို့ကောင်းပါ रे ကျွန်တော်မှအဖေကိုချစ်ဖို့ရည်စားကိုစုံမဲ့ဖို့ဆရာမော်ရဲ့ထံမှာအမှုထမ်းဖို့ဒီလောက်တာနားလည်ပါတယ်လို့ပြောတယ်။ဖီလီဖိုလည်းဒန်ဒီရဲ့မျက်နှာကိုအကဲခတ်ရခြင်းသူ့ရဲ့စကားကိုကြားရခြင်းအပြင်တရခန်ဟာလုံးဝအပြစ်မရှိသူတရားဖြစ်ကြောင်းကောင်းမွန်စွာသိရှိပါတယ်။ဒါကြောင့်ရီနီမာထားလိုက်တဲ့အတိုင်းတရခန်အပေါ်မှာညံ့ညာတတစီရင်နိုင်ခွင့်ရှိပေတော့မယ်လို့စဉ်းစားမိရနဲ့ဝမ်းထဲမှာပြုံးလိုက်မိပါတယ်။မောင်မင်းမှာမနာလိုတဲ့ရန်သူတယောက်များရှိသလား။ကျွန်တော်သိရသလောက်တော့ဖြင့်တယောက်များမရှိပါဘူးခင်ဗျာ။ဒီလေရေကိုမောင်မင်းတည်သလားလို့ပြောပါ रे ဒီနေရာမှာဖီလီဖိုကရခင်နှောင်းကရထားတဲ့အမီးမသိသတင်းပေးစာကိုထုတ်ပြပါ रे ယခုလိုပြဖို့အတွက်ဝတ်တရားတော့မရှိဘူးဒါပေမဲ့မောင်မင်းကိုကျွန်ုပ်တနာသဖြင့်ပြရခြင်းဖြစ်တယ်လို့ဆိုရင်ဒန်တီလဲစာကိုဖတ်ပြီးရနောက်ဒီလေရေကိုတော့ကျွန်တော်မမြင်ဘူးပါဘူးဒါပေမဲ့ဖြတ်ပြီးတော့ရေးထားတဲ့လေရေမျိုးဖြစ်ကြောင်းတော့ကျွန်တော်သိနိုင်ပါ रे ကျွန်တော်ကမသိတော့ညာလဲဒီလူဟာကျွန်တော်ကိုမနာလိုတဲ့ရန်သူတယောက်ဖြစ်ကြောင်းထင်ရှားနေပါ रे အရှင်ကဲ့သို့ထောက်ထားညာတာတတ်တဲ့တရားသူကြီးမျိုးရဲ့လက်ထဲကိုရောက်ရခြင်းဟာကျွန်တော်အမှန်တကယ်ကံကောင်းပါ रे ဒီမဲ့ကျွန်တော်မေးတာကိုမမှန်ပြောစမ်းပြစ်စာထဲမှာပါတဲ့အတိုင်းပဲမှန်သလားဟုတ်မှန်တဲ့အတိုင်းကျွန်တော်ပြောရမှာဖြင့်ပြစ်စာထဲမှာပါတဲ့အတိုင်းမှန်သင့်တလောက်တော့မှန်ပါ रे ဒါပေမဲ့မဟုတ်တာတွေလည်းပါနေပါ रे ကောင်းပြီမှန်ပုံမမှန်ပုံလည်းမင်းကရှင်းပြစမ်းပါဦးဟုတ်ကဲ့ကျွန်တော်ရဲ့ဆရာကပတိန်လီကလီယာတေခါဒီမှာကျွန်တော်ကိုခေါ်ပြီးတော့စစ်ဘိုလ်ချုပ်ကြီးကိုပေးဖို့စာတစောင်ပေးရသွားပါ रे သူမာခဲ့တဲ့အတိုင်းအဲလ်ဘာကျွန်းမှာတင်မော့ဆိုက်ကပ်ပြီးစာအုပ်ပေးရခဲ့ပါ रे ပြီးတော့ကပတိန်ကစစ်ဘိုလ်ချုပ်ကြီးကိုတိုင်းစာများပေးရခဲ့လို့ရှိရင်လည်းသူခိုင်းစေတဲ့အတိုင်းပေးရဖို့အတွက်ကျွန်တော်မှာတော့ပါ रे ဒါဆိုရင်စစ်ဘိုလ်ချုပ်ကြီးကစာများပေးလိုက်သလားဟုတ်ကဲ့ပေးလိုက်ပါ रे ဘသူ့ကိုပေးဖို့များလဲပါရီမြို့ကလူကိုပေးဖို့ပါကဲဒါဖြစ်ရင်တော့စစ်ဘိုလ်ချုပ်ကြီးပေးရလိုက်တဲ့စာကိုကျွန်တော်ကိုပေးထားခဲ့နောက်တစ်ချိန်စစ်ဆေးဖို့အတွက်ဆင့်ခေါ်တဲ့အခါမှာရောင်းအောင်လာခဲ့ပါကြားရလား
kai tha ba be twa chin ya twa nai ma bi sa au tu lo tain yu twa ba bi a shin ye shi ya a thau the ma pa ba le me chano tha ma ro ma shi do ba bu lo pyo bi dan di le au thau ko yu ga twa do me lo pyu do ne yo he khana law ne yo be sa le ဘသူစီကိုလိမ့်စာတထားတယ်စသည်ဖြင့်အထောက်ကိုဖြည့်ပြီးစာများကိုမွေးနောက်ရှာဖွေလေရာပါရီမြို့ကော်ဟီယုံလန်းအိမ်တစ်ပတ်ဆက်သုံးမစ္စတာနော်တီးယားဆိုပြီးလိမ့်စာတထားတဲ့စာတအိတ်ကိုတွေ့ရပါတယ်နော်တီးယားဆိုတာကဗီလီဖို့ရဲ့ဖခင်အမိပဲဖြစ်ပါတယ်တပုံတယောက်ကသူ့ရဲ့ဖခင်ထံသို့လိမ့်စာတက်ပြီးတော့ပေးပို့ထားတဲ့စာဟာဗီလီဖို့အတွက်တော့အင်မတန်မှအရေးပါလာပါတယ်ဗီလီဖို့မှာအဲ့ဒီစာအိတ်ကိုတွေ့မြင်တဲ့အခါမှာတော့ကျက်တည်သေးပြီးငေးမောနေပါလေ။နော်တီးယားဆိုတဲ့လူကိုမောင်မင်းကသိသလား။မသိပါဘူးခင်ဗျာ။စာထဲမှာပါတဲ့အကြောင်းအရာကိုလည်းကျွန်တော်မသိရပါဘူး။ဒီလိုပြောတော့ဖီလီဖိုကထိတ်လန့်တုန်လှုပ်တဲ့အမူအရာနဲ့ဒီစာရဲ့အကြောင်းကိုဒီပြည်လူဘယ်သူများသိသေးလဲ။ဘယ်သူမှမသိပါဘူးခင်ဗျာလို့ပြောတယ်။ဖီလီဖိုလည်းအဲ့ဒီစာကိုဒုတိယချိန်ထပ်ပြီးတော့ဖတ်ပြန်ပါလေ။ဘာများဖြစ်ပါတလဲအရှင်။နေမကောင်းလို့ပါလား။မဟုတ်ပါဘူးကိစ္စမရှိပါဘူးခေါင်းမူတက်လို့ပါလို့ပြောတယ်ဖီလီဖို့စဉ်းစားနေရကတော့တရက်ခန့်တန်တီးဟာစာထဲမှာပါရှိတဲ့အကြောင်းချင်းရများကိုရိပ်မိပြီးနော်တီးယားမှာသူ့ရဲ့ဖခင်ဖြစ်ကြောင်းသိရှိခဲ့ပါကသူ့အဖို့တော့အကျိုးနည်းလေပြီလို့စဉ်းစားမိပါတယ်ဒါကြောင့်လဲဘလောက်အထိတန်တီးရိပ်မိသိရှိမလဲကိုအကဲခတ်လျက်ရှိလေရာနောက်ဆုံးမှာတော့ဒီတငယ်ကဒီစာအကြောင်းနဲ့ပတ်သက်ပြီးဘာမှရိပ်မိရလက္ခဏာမရှိလို့ဆုံးဖြတ်လိုက်ပါတယ်ပြီးရင်တော့မှအိန္ဒြေကြီးတဲ့မျက်နှာထားနဲ့ဒီအမှုကကြုတ်ထင်းတော့မကဘူးအရေးကြီးနေပြီလွယ်လွယ်ကူကူလွတ်လိုက်မယ်လို့ကြံစည်မိတာအခုတော့ဖြင့်ရုပ်တရက်မလွတ်နိုင်တဲ့အောင်ဖြစ်နေပြီကြုတ်ရဲ့အထက်ကတရားဝင်ကြီးကြုတ်ရဲ့အမေကိုခံယူရလဲဦးမယ်ဒီတော့အတွင်းမှာတော့မောင်မင်းကိုအချုပ်အနှောင်နဲ့ထားရလိမ့်မယ်ဒါပေမဲ့မောင်မင်းကိုကျွန်တော်ကထောက်ထောက်ညံ့ညံ့ပြုမှုလိုကြောင်ထင်ရှားစေခြင်းကမောင်မင်းကိုဒုက္ခပေးမယ်ဒီစာကြီးကိုတော့ကျွန်တော်ကဖျောက်ဖျက်ပြစ်လိုက်မယ်ကြားရလားလို့ပြောကဗီဒီဖိုလဲနော်တီးယားအမိနဲ့လိမ့်စာတပ်ပါရှိတဲ့စာအိတ်ကိုမီးပုံနဲ့သူပြစ်ထည့်လိုက်ပါလေဖီလီဖိုရဲ့ယူရချက်မှာသူ့ရဲ့ဖခင်နဲ့တကွသူ့ကိုပါအမှုပတ်စေမဲ့တတိခံစာကိုဖျောက်ဖျက်ပြစ်ဖို့မြတ်တာဖြစ်ပေမဲ့ဒန်ဒီရဲ့အပေါ်မှာအသားယူပြောဆိုပြီးသူပြောဆိုတဲ့အတိုင်းယုံကြည်သွားတဲ့ဒန်ဒီမှလည်းကျေးဇူးတင်ချောင်းအထက်ထပ်ပြောဆိုချပါလေဒီမဲ့မောင်မင်းကျွန်ုပ်ကိုယုံကြည်ရဲ့မဟုတ်လားဟုတ်ကဲ့ယုံကြည်ပါတယ်အရှင်ပြောသမျှစကားကိုလည်းနားယူပါမယ်အမင်းရှိပါကျွန်ုပ်အကြံတစ်ခုပေးမယ်မောင်မင်းကိုအချုပ်ထောင်ထဲမှာထားတဲ့အတော်တွင်ဒီစာရဲ့အကြောင်းကိုဘသူကမှမပြောနဲ့နော်။ဟုတ်ကဲ့စိတ်ချပါအရှင်။ဒီစာအကြောင်းကိုမောင်မင်းနဲ့ကျွန်တော်နှစ်ယောက်တည်းပဲသိပါစေ။အခြားသူများကမေးလာမြန်လာလောက်ကြရင်ဘူးကွယ်လိုက်နော်။ကြားရလား။ကောင်းပါပြီအရှင်။ဒီစာအပြင်အခြားစာများရှိသေးသလား။မရှိပါဘူးအရှင်။ဒီနောက်တော့ဗီဒီယိုလဲခေါင်းလောင်းကိုတီးလိုက်လို့ပလက်အရာရှိတရားဝင်လာတဲ့အခါဒန်ဒီကိုအရာရှိရဲ့နောက်သို့ထည့်ပေးလိုက်ပါရီ။ဒန်ဒီကလည်းကျေးဇူးတင်တဲ့မျက်နှာနဲ့လှည့်ကြည့်ခဲ့ရှာပါသေးတယ်။သူတို့ထွက်သွားပြီးတဲ့နောက်ဖီလီဖိုဟာမသာမယာသောမျက်နှာနဲ့အတန်းကြောင်စိတ်ကူးနေသေးလေရာနောက်ဆုံးမှအကြံတစ်ခုရလာပြီးဟုတ်ပြီဟုတ်ပြီနေရာတော့ကျပြီကိုပြက်စည်းဖို့အတွက်မဖြစ်စေတဲ့အပြင်အချိုးရှိအောင်ကြံပြီးအသုံးချလိုက်ဦးမှတော်ပြီးတော့မကူဟုတ်လာပြီလို့ရေရွတ်ကရှင်ပြုံးတဲ့မျက်နှာထားဖြစ်ပေါ်လာပြီးတော့ရောက်ခမရဲ့နေအိမ်သို့ပြန်သွားခဲ့ပါတယ်။ပလက်အရာရှိကဒန်ဒီကိုအချုပ်ထောင်ကိုခေါ်သွားပြီးအချုပ်ခန်းတစ်ခန်းထဲကိုသွင်းထားကလေးရာဒန်ဒီကတရားသူကြီးရဲ့မျှော်လင့်ဖွယ်စကားများအတွက်ကြောင့်မကြမီအချိန်တွဲမှာလွတ်မြောက်လိမ့်မယ်လို့ယုံကြည်စိတ်ချလျက်ရှိပါ၏အပြင်မှခြေသံများကြားရတဲ့အခါတိုင်းမှာသူ့ကိုလှုပ်ပေးမဲ့သူများရောက်လာမလားဆိုတဲ့စိတ်စောနဲ့ဝမ်းမြောက်အားတက်မိပါ၏ဒါပေမဲ့ကြားရတဲ့ခြေသံများကွက်ပြောက်တော့ညာလဲလှုပ်ပေးမဲ့လူကတော့ပေါ်မလာခဲ့ပါဘူးအဲ့ဒီယာသည်မှာမတ်လရာသည်ဖြစ်ပြီးပူဝိုက်တဲ့ကာလဖြစ်လျာအချုပ်ခန်းထဲသို့ဒန်ဒီကိုသွင်းထားခဲ့ဒီမှာအချိန်၄နာရီခွဲခန့်ရှိပါပြီ။မကြာမီနေဝင်သွားတာကြောင့်အချုပ်ခန်းထဲမှာမှောင်စပြုလေရာဒန်ဒီကတော့မှောင်မိုက်ခြင်းကိုပဓာနာမပြုဘဲလွမြောက်တာနဲ့တပြိုင်နက်မာဇတိနဲ့တွဲဖို့အရေးလောက်သာမျှော်တွေးစိတ်ကူးလျက်ရှိပါတယ်။ဆယ်နာရီထိုးတာကြောင့်ဒန်ဒီမှာဒီကနေ့လွမြောက်ရေးအတွက်စိတ်ပြတ်အားလျော်စွာပြုနေစဲမှာအခန်းပြင်မှာမင်းတုံများဖွင့်တောင်ကြာရပြီးတကားပွင့်လာပြီးနောက်ထိန်ထိန်လင်းနဲ့မီးရှူးတာကြီးတစ်ခုဝင်လာပြီးဒါတနက်စတဲ့လက်နက်များကင်ဆွဲတဲ့စစ်သားလေးယောက်တို့ကအခန်းတွင်းကိုရောက်လာကြပါ रे ဒုတိယတရားဝင်ကြီးကခေါ်ခိုင်းလိုက်လို့များလားလို့မေးတော့စစ်သားကမှန်တယ်လို့ပြော रे ဟုတ်ကဲ့လိုက်ပါမယ်ဗျာဆိုပြီးဒန်ဒီလည်းလွမြောက်ချိန်နေပြီလို့အောင်မီကခြေလှမ်းတွတ်တွတ်နဲ့လိုက်ပါလာခဲ့ရပြီးအပြင်ကိုရောက်တဲ့အခါမှာတော့
မြင်းရထားတစ်စီးစိုက်ကက်လျက်ရှိတာကိုတွေ့ရပါတယ်။ဒရိုင်ဘာနဲ့အတူပလေးအရာရှိတယောက်လည်းထိုင်လျက်ရှိနေပါတယ်။စစ်သားများကဒန်တီကိုမြင်းရထားဘော်ကိုတက်စီပြီးတဲ့နောက်စစ်သားနှစ်ယောက်တို့ကဒန်တီကိုဝဲရညှက်လျက်၎င်းအခြားနှစ်ယောက်တို့ကမျက်နှာချင်းဆိုင်ထိုင်ကုန်ပေါ်မှာထိုင်မိကြတာနဲ့တပြိုင်နက်မြင်းရထားလည်းထွက်ပါတယ်။ဒန်တီကသူတို့ရဲ့အမူအရာမျက်နှာထားကိုမကြိုက်တာနဲ့မင်းမျက်မယ်ပြုတ်လျောက်အကြီးအမှုလုပ်သူကလက်ပြလိုက်တာကြောင့်ခက်ဆစ်စိတ်သာနေလိုက်ရပါတယ်။နောက်ဆုံးမှာတော့မြင်းရထားကစစ်တမ်းလျားရှိမှရတ်တက်လျား12ယောက်မြောက်သောစစ်သားများကတမ်းလျားမှလက်နက်ကိုစီနဲ့ထွက်လာကြပြီးဒန်တီဆင်းရမယ်လမ်းမှာဝဲရညှက်ပြီးတော့စီတန်းကရပ်နေကြပါတယ်။သူတို့ရဲ့အမူအရာများကလှုပ်ခါနီအချင်းသမားတယောက်နဲ့မစည်းမဆိုင်လာဘူးဆိုပြီးဒန်တီကအောင်မေကထိတ်လန့်တုံ့လှုပ်နေပါတယ်။ဒီနောက်တော့ဒန်တီနဲ့စစ်သားများမြင်းရထားပေါ်မှာဆင်းသက်ကြပြီးစစ်သားများဒန်တီကိုဝိုင်းရံကသင်္ဘောစိတ်ကိုဆင်းကြပါတယ်။အစင်သင်ဆိုင်ကလေးရှိတဲ့လှင်ငယ်ဒဇင်းပေါက်ကိုလည်းတက်ကြပါရယ်စစ်သားများကဒန်တီကိုလှင်ငယ်ရဲ့ပယ်ပိုင်းမှာထိုင်စေပြီးအနီးနားမှာချမ်းရံကထိုင်နေကြလေရာပလေးအရာရှိကတော့လှေဦးမှာထိုင်နေပါရယ်ဒီနောက်ခြိထားတဲ့ကျိုးကိုဖြုတ်ပြီးလှေပေါ်မှာရှိတဲ့ရေချောင်းဘက်စစ်သားလေးယောက်တို့ကတက်ကိုစီနဲ့လှော့ခတ်ကြလေရာမကြာမီစိတ်ကန်းအပြင်ဘက်ကိုရလာပါရယ်မကြာမီအချိန်အတွင်းမှာလှင်ငယ်ကရီဇတ်ဟိုတယ်ကိုကျော်လွန်သွားလေရာဒန်တီလည်းမစတီနဲ့လက်ထက်တဲ့အချင်းရောင်သတိရမိရနဲ့တပြင်းချမိပါရဲ့အတန်ကြာခရီးသွားမိတဲ့အခါမှာတော့ဒန်ဒီကနေပါဦးဗျကျုပ်ကိုဘယ်ထိအောင်ခေါ်သွားကြမလို့လဲလို့မေးတယ်ဒီအခါမှာစစ်သားတစ်ယောက်ကခမားနဲ့စကားပြောဖို့အခွင့်မရဘူးလို့ဆိုတယ်ဒန်ဒီမှာအနှဲငယ်စစ်မှုထမ်းမှုသူဖြစ်တာကြောင့်စစ်သားတစ်ယောက်ကိုအမိန်ကိုဖီဆန်ဖို့အတွက်သွေးဆောင်မှုဖြစ်နိုင်ကြောင်းရှိစားမိတဲ့အတွက်ခက်ဆစ်စိတ်သာနေခဲ့ရပါတယ်ဒီအချိန်ဒန်ဒီမှာအတော်လေးကိုထိတ်လန့်တုံ့လှုပ်ခဲ့ပြီဖြစ်တော်ညာလေဗီလီဖို့ရဲ့စကားများကြောင့်လုံးလုံးတော့စိတ်အားမလျှော့သေးပါဘူးမကြမီကက်တလန်ရွာလေးကိုရောက်တာနဲ့ဒန်ဒီလဲမာစတီရဲ့နေအိမ်ကိုလမ်းမြောက်ကြည့်ရှုရင်သူ့အတွက်ကြောင့်ပူပန်စွာလူးလိမ်နေရမယ်မာစတီကိုစိတ်ထဲမှမြင်ရောင်မိပါရင်လင်ငယ်ကလေးကရွာကိုကျော်လွန်ခဲ့ပြီးတဲ့နောက်ပင်လယ်ဘက်သို့ဖွင့်ထွက်သွားသည်ကိုမြင်ရတဲ့အခါဒန်ဒီမှာသိလိုလာတဲ့စိတ်စောထက်သန်လာတာကြောင့်စစ်သားများကိုတနာစပွဲတောင်းပန်ပြီးတော့မင်းမြန်ရှာပါတယ်မိတ်ဆွေတို့ရေကျွန်တော်ထွက်ပြေးဖို့လည်းစိတ်မကူးပါဘူးယားကျွန်တော်တို့တနာသဖြင့်ဘယ်အရက်ဘယ်ဌာနကိုခေါ်ဆောင်သွားကြမယ်ဆိုတာတစ်စိတ်လောက်သိပြရစေဗျာလို့ဆိုတယ်အနည်းဆုံးစစ်သားတယောက်ကဂယုဏပြန်နဲ့ဥကောင်းကိုကုတ်ပြီးတဲခတ်တယ်ဗျာမပြောရဘူးလို့အမိန်ပေးထားတယ်ဗျခမရတို့မပြောပေမဲ့တော်တော်ကြာတဲ့ကျွန်တော်ဟာကျွန်တော်သိမှာပါပဲဒီအတူတူချင်းကိုတခဏကလေးစိတ်အေးရအောင်လို့ကျွန်တော်တို့တနာသဖြင့်ပြောကြပါဗျာရှစ်ကြီးခိုးပါရဲ့လို့မေးတယ်ဒီခါမှာစစ်သားကဘေးပဝန်းကျင်ကိုလှည့်ကြည့်လိုက်စမ်းပါဘယ်များရောက်နေပြီလဲလို့ပြီးတော့ဒန်ဒီလဲလှေဦးလက်ရာရက်ကိုမျောကြည့်မိတဲ့အခါမင်းအစဉ်အဆက်မှာစပြီးနိုင်ငံရေးအကျဉ်းသမားများတိုးလောင်ထားတာကြောင့်ပြင်သစ်လူမျိုးတိုင်းအထူးသဖြင့်ကြောက်လန့်တဲ့ရှက်တိုးဒီရဲ့ခေါ်နိုင်ငံရေးအကျဉ်းထောင်ကြီးကိုမှောင်နဲ့မဲမဲထဲမှာတွေ့မြင်ရပါတယ်ဒန်ဒီကရာဇဝတ်ကောင်များကိုတပ်ဖြတ်တဲ့ကျိုးစင်ကိုမြင်ရရင်လည်းယခုထက်ပိုပြီးတော့ထိတ်လန့်ဖော်ရမရှိတော့ပါဘူးအလိုလေးဗျာဒီဟာနိုင်ငံရေးအချင်းထောင်ပါလားဗျကျုပ်ကိုဒီလိုပို့ချမလို့လားလို့မေးတယ်စစ်သားကလည်းခက်စစိတ်သာနေပါတယ်ကျုပ်ကိုစစ်ဆေးဖို့တော့မလိုတော့ဘူးလားဗျအားလုံးစီစဉ်ပြီးကုန်ပြီကွဒါဆိုရင်ဗီလီဖို့ဆိုတဲ့တရားသူကြီးပြောတာတွေကအမှားတွေလားဗီလီဖို့တွေပါတယ်ကျုပ်တို့နားမလဲဘူးခေါ်သွားဆိုရင်ခေါ်သွားဖို့အလုပ်ပဲကျုပ်တို့နားလဲတယ်အလိုဟဲ့လူဘာလုပ်တာလဲဟေးလှုပ်ကြပါအောင်လို့ပြောတယ်ဒန်ဒီကလေပဲ့ပေါ်မှာရေထဲကိုထိုးဆင်းလိုက်ရာစစ်သားကဒီလိုအပြုတ်မှုမျိုးအတွက်ကြိုတင်ပြင်ဆင်ထားပြီးဖြစ်တဲ့အလျောက်ချင်းနှချောင်းကိုဆွဲထားလိုက်မိပါရီဒီနောက်အခြားစစ်သားများရဲ့အကူအညီနဲ့ဒန်တီကိုလေပေါ်သို့ဆွဲတင်ချလိုက်ရာနောက်ဆုံးမှာတော့စစ်သားများလည်းဒန်တီကိုလေဝမ်းထဲမှာပက်လက်လှန်ပြီးတော့ချထားလိုက်ကြပါရီစကားပြောမိတဲ့စစ်သားကတော့ထွက်ပြေးဖို့အတွက်မချန်စီဘူးဆိုလို့တနာလို့ပြောမိရင်ဒီကောင်ကတော့ငါတို့ဒုက္ခရအောင်လုပ်လိုက်သေးတယ်ဂိုင်းဒီတစ်ခါထပ်လုံစမ်းအုံနောက်တဲကိုခဲရအောင်တွင်းလိုက်မယ်ကြားရလားစသည်ဖြင့်ကြုံဝနေပါရင်ဒန်တီမှာတော့ထောင်ကျခံရခြင်းထက်ချက်ချင်းလက်ငင်တရားခြင်းဟန်တတလိမ့်မယ်လို့အောက်မိရနဲ့တနက်ပြည့်ခံရအောင်တမင်ခုံစင်းအောင်မယ်လို့စံစီမိပါရင်ဒါပေမဲ့ဗီလီဖို့ရဲ့စကားကိုရုတ်တရက်သတိရမိရနဲ့မကြမီလို့မြောက်ဖို့မျှော်လင့်ချက်နဲ့ညင်ဝင်းစွာနေလိုက်ရပါရင်နောက်ထပ်တစ်ခဏမှာလှင်ငယ်ရကန်းကိုစိုက်ကပ်ပါရင်ပလေးအရာရှိနဲ့စစ်သားများလည်းကုန်းမော်တို့တက်ကြပြီးဒန်တီကိုသူတို့ရဲ့အလဲမှာထားကလေကတဲ့များကိုတက်ကြလေရာဒန်တီတယောက်လွန်မြောက်ဖို့ကြိုးစားတော်ညာလေအချင်းနီးတာရှိတော့မယ့်အခြေအုပ်မြင်တာနဲ့ခရေးပဲလိုက်ပါခဲ့ပါရီ
အနှင်းငယ်သွားမိကြတဲ့အခါမှာတော့ဝင်းတကားကြီးတစ်ခုရောက်ကြပြီးတကမူးကတကားကိုဖွင့်ပြီးတော့ဒန်တီတို့လူစုလည်းဝင်းထဲဝင်ရောက်ကြပါလေ။ကျယ်ပြန့်တဲ့ကွက်လက်ကြီးတစ်ခုရောက်တဲ့အခါစစ်သားများကအတန်းငယ်ရပ်တန့်နေကြတာနဲ့ဒန်တီလည်းပဝင်းကျင်အရာပင်ညာကိုငေးမောပြီးတော့ကြည့်လိုက်ရာအလွန်မြင်မာတဲ့တတိုင်းကြီးများခြံရံလျက်ရှိတဲ့ကွက်လက်ကြီးမှာစန်ဒလီများသနတ်ကိုထန်းကခြေလမ်းမှန်မှန်နဲ့ရှောက်လန်းနေကြတာကိုတွေ့မြင်ရပါလေ။ဒီအချိန်မှာပဲအတန်တတန်ကအချင်းသမားဘယ်မလဲဟေ့ဆိုတဲ့မေးသံကိုကြားရပါလေ။ဒီအခါမှာစစ်သားတယောက်ကဒီမှာပါလို့ပြောတဲ့အခါအတန်ပိုင်ရှင်ကကဲကျွန်ုပ်နဲ့လိုက်ခဲ့ပါစေလို့ပြောတယ်။ဒန်ဒီလည်းအဲ့ဒီလူရဲ့နောက်ကိုလိုက်သွားလိုက်ရာနောက်ဆုံးမှာတော့မြေတိုက်တစ်ခုတွင်ကိုရောက်သွားပါလေ။မြေတိုက်တို့ရဲ့နံရံမှာရေပေါက်များနဲ့စိုးစွထိုင်းပိုင်းစွာရှိနေပြီးစီနဲ့ထုံးကြီးတဲ့မိခွက်တော်ခက်ကမိတ်တုံမိတ်တုံနဲ့မင်းမိတ်စွာတောက်လောင်လျက်ရှိပါလေ။ဒန်ဒီကသူ့ကိုလိုက်ပို့တဲ့ထောင်မိုးကိုကြည့်လိုက်ရာတော်စွာလျော်စွာဝတ်ဆင်ထားတဲ့အောက်တန်းစားလူမျိုးအယုတ်ဆူဆူရှိနေရောက်တွေ့ရပါလေ။အားတက်ဖွယ်ရာအချင်းရာတော့မဟုတ်ခဲ့ပါဘူး။ဒီအချိန်မှာသူနဲ့ပါတဲ့ထောင်မိုးကထောင်ပိုင်ကြီးကတော့အိတ်နေပြီ။ဒီကနေ့ညဒီအခန်းမှာပဲအိတ်ပြီးတော့မနှက်ပြန်တော့အခန်းပြောင်းဖို့အတွက်အမိန်ပေးရင်လည်းပြောင်းရတာပေါ့။ဟောဒီမှာပေါမုတ်ဟောတာကတော့ရေးချိုက်ဟောတာကတော့အိတ်ဖို့အတွက်ကောက်ရိုးတော်အောင်ကြည့်ပြီးတော့နေရပြီတော့ကဲကျုပ်သွားအောင်မယ်ဆိုပြီးဒန်ဒီတယောက်ဘာမှပြန်မပြောနိုင်ခင်မှာထောင်မှုလဲမိခွက်ကိုကောက်ယူပြီးတော့တကားကိုတော့ခက်ကထွက်သွားလိုက်ရာဒန်ဒီကတော့မှောင်မိုင်ကြီးထဲမှာကျန်နေရပါလေမနက်လင်းလာကြောက်မြေတိုက်အတွင်းထဲကိုအလင်းရောင်အနှင်းငယ်ထွန်းဖောက်ပြီးတော့ဝင်လာတဲ့အခါရမန်ညာကထောင်မှုကအခန်းတွင်းဝင်ရောက်လာပြီးထောင်ပိုင်ကြီးကဒီအခန်းမှာပဲဆက်လက်နေထိုင်ဖို့အတွက်အမိန်ပေးလိုက်ကြအောင်ပြောပြပါလေဒန်ဒီမှာတော့မနေ့ညတော့ကထားခဲ့တဲ့နေရာမှာပဲငုတ်တုတ်ထိုင်လျက်ရှိလိရာတညာပတ်လုံးကျိုးတို့နဲ့တုံတောင်ထားပြီးတကယ်တော့အနှင်းငယ်များလှုပ်ရှားခြင်းလည်းမရှိနေရပြင်းခြင်းလည်းမရှိအိပ်ပျော်ခြင်းလည်းမရှိကြောင်တောင်ငေးလေးရသာထိုင်နေရှာပါရီသူ့ရဲ့မျက်လုံးများမှာလည်းငိုရဖန်များတာကြောင့်ညီရဲ့ဖောင်းမိုးလျက်ရှိပါရီဒေါအောင်မြင်တဲ့ထောင်မှုကကိုလူတညာလုံးမအိပ်ဘူးလားလို့မေးပါရီမသိပါဘူးဗျာစာရောမစာဘူးလားမသိပါဘူးဘာအောင်များအလိုရှိပါသလဲထောင်ပိုင်အရာရှိကိုတွေ့လို့ပါရီဒီလိုပြောတော့ထောင်မှုကမတက်နိုင်ဘူးဆိုတဲ့အမူအရာမျိုးနဲ့ပခုံးတုံကအခန်းပြင်ကိုထွက်သွားပါလေ။နောက်ထပ်တစ်ခဏမှာတော့ဒန်ဒီလည်းစိတ်အပြည့်ကြီးပြက်လာရှာတာကြောင့်ကျမ်းမြင့်မော်ပြလဲကရေရွတ်မြည်တမ်းရှာပါလေ။ဒီလောက်အထိကြီးတဲ့အပြစ်ဒဏ်ခံလိုက်ရအောင်လို့ငါကဘလို့ပြစ်မှုမျိုးများကျူးလွန်ခဲ့မိလေသလဲဆိုတဲ့မေးခွန်းကိုအထက်ထပ်မေးမြန်းရှာပါလေ။ဒီလိုမျိုးရေရွတ်မြည်တမ်းလျက်ပဲအဲ့ဒီနေ့ကိုကုန်လွန်ခဲ့လေရာဒန်ဒီကအဲ့ဒီအတော်အတွင်ရှင်နဲ့ပေါမုတ်အနှင်းငယ်ကိုသာစားတော့မိပါ रे တခါတရံမှာတော့ကျမ်းမြေပေါ်မှာဆင်းလျက်၎င်းတခါတရံငုတ်တုတ်ထိုင်လျက်၎င်းတခါတရံအခန်းရဲ့ပပတ်လေးကိုလှည့်လည်ပြီးတော့၎င်းအချင်းကုံလုံးစေးခဲ့ပါ रे နောက်တနေ့မနက်မှာလဲထောင်မိုးကထုံးစံအတိုင်းရောက်လာပြန်ပါ रे ဘယ်နဲ့လဲကိုလူတော်တော်လေးနေသားထိုင်သာရှိသွားပြီလားဘာများအလိုရှိသလဲပြောပါကျုပ်တက်နိုင်တာရှိတဲ့အထက်ရဆိုရင်တော့လုပ်ပေးပါမယ်ထောင်ပိုင်အရာရှိတဲ့တွေ့ချင်ပါ रे ဒါတော့မလုပ်နဲ့လေထုံးစံမရှိဘူးဗျကြုံမတက်နိုင်ဘူးဒါဆိုရင်ခမရဘာတက်နိုင်လဲပတ်စံပေးရင်စားစရာရအောင်တက်နိုင်တယ်လမ်းလျှောက်ခွင့်ရနိုင်တယ်စားအုပ်လည်းရနိုင်တယ်ကြုံအဖို့တော့စားအုပ်လည်းမဖတ်ချင်ဘူးလမ်းလည်းမလျှောက်ချင်ဘူးအစာလည်းမလိုချင်ဘူးထောင်ပိုင်ုံပဲတွေ့ချင်တယ်ကြုံမတက်နိုင်အောင်ထထလဲလဲတောင်းနေရင်စားစရာလာမပို့ပဲနေလိမ့်မယ်လာမပို့လို့အစာငတ်ပြီးတော့သိရင်လည်းအေးတာပဲဗျအချင်းသမားတယောက်အတွက်တနေ့ကိုဆယ်ဘဲခန့်ရရှိတဲ့ထောင်မှုမှာဒန်ဒီသေးမဲ့အချင်းအရာကိုအလိုမရှိပါဘူး။ဒါကြောင့်ဒီလိုပြထောင်ပိုင်ကအချင်းသားကိုလာကြည့်တဲ့ထုံးစံတော့မရှိဘူး။ဒါပေမဲ့ခမရကောင်းကောင်းနေလို့လမ်းလျှောက်ခွင့်ရရင်ထောင်ပိုင်နဲ့မတော်တဆတွေ့ချင်းတွေ့လိမ့်မယ်။အဲ့ဒီအခါကျမှခမရပြောစရာရှိတာကိုပြောရင်ပြောနိုင်လိမ့်မယ်။ဒီလိုအခွင့်အရေးမျိုးကြုံကြရအောင်လို့ဘလောက်ကြာကြာစောင့်ရမလဲ။တစ်လနှစ်လလင်းငါးချောက်လမတကာတစ်နှစ်ပေါ့ဗျာ။ဟာကျုပ်ဒီလောက်ထိမစောက်နိုင်ဘူးချက်ချင်းပဲတွေ့ချင်တယ်ဒီလိုမဖြစ်နိုင်တာကြီးပဲတောင်းနေရင်တော့တော်တော်ကြာရင်ယူသွားလိမ့်မယ်ဗျဒီအခန်းထဲမှာနေခဲ့တဲ့ဖုန်ကြီးတစ်ပါးဟာဒီလိုပဲထောင်ပိုင်ုံတသန်းပေးမယ်လို့ခဏခဏပြောနေပြီးနောက်ဆုံးကျတော့ယူသွားလို့ဒီထက်နဲ့တဲ့မြေတိုက်ခန်းထဲကိုပြောင်းလာလိုက်ရပြီခမရလည်းဒီလိုဖြစ်နေမယ်နော်သတိထားအောင်ကျုပ်တခုပြောမယ်ငွေတသန်းတော့ကျုပ်မပေးနိုင်ဘူးဒါပေမဲ့ကတ်တလန်ရွာမာဇတိဆိုတဲ့မိန်းကလေးရဲ့လက်ထဲကိုစာကလေးတစ်စောင်ပေးပို့ရင်တော့ကျုပ်ငွေတရာပေးမယ်မလုပ်ပါနဲ့ဆရာရေငွေတရာအတွက်နဲ့တော့တစ်နှစ်တထောင်ရနေတဲ့အလုပ်ကိုအပြုတ်မခံနိုင်ဘူးတော်ပါတော့ဗျာ
ကျုပ်ခိုင်းတော့ခမရမလို့ဘူးလားဒါကလေးလုံးမပေးရင်တော့တနေ့နေ့မှာခမရကိုကျုပ်ချောင်းနေပြီခမရရဲ့ခေါင်းကိုဟော်ရီယာထိုင်ကုန်နဲ့ရက်ခွဲမယ်ရုံရယ်လားလို့ပြောတဲ့အခါထောင်မူးကမျက်လုံးများပြူးကျယ်ပြီအလိုခမရကကျုပ်ကိုချင်းချောက်သလားဒီလိုဆိုရင်တော့တနေ့နေ့မှာခမရယူနေလို့တန်ကျိုးနဲ့ချီထားရလိမ့်မယ်နော်လို့ပြောတယ်ဒန်ဒီလည်းထိုင်ကုန်ကောက်ယူပြီးတော့မျှော်ရမ်းလေရာထောင်မူးလည်းခက်တုတ်တုတ်ထွက်ခွာသွားပါတယ်တခဏခမရကြားတဲ့အခါမှာတော့ထောင်မူးကစန္ဒလီလေးယောက်နဲ့အတူဒန်ဒီရဲ့အခန်းတွင်းဝင်လာပြီးထောင်ပိုင်ကြီးရဲ့အမိန့်လိုဆိုကဒန်ဒီကိုခေါ်ထုတ်သွားကလူယူးများကိုထားတဲ့မြေတိုက်တဲ့အခန်းထဲသို့တွတ်သွင်းထားခဲ့ပါတော့တယ်။ဟုတ်ကဲ့ပါခမရ။ရတနာတိုက်ဆိုတဲ့ဝိတုဇာလံအပိုင်းနှစ်ကိုတော့ဒီနေရာမှာခਿੱတရှင်းနာခွင့်ပြုပါ။အပိုင်းသုံးကိုလည်းဆက်လက်တင်ဆက်ပေးသွားမှာဖြစ်တာကြောင့် Subscribe နဲ့ပြီးစောင့်မျှော်အပိုင်းနှောင်းချပါအောင်လို့ပြောကြရင်နှုတ်ဆက်လိုက်ပါရစေ။ကျေးဇူးအများကြီးတင်ပါတယ်ခမရ။